မင်္ဂလာပါကျွန်တော်ရောနေဆန်းလမ်းပါကျွန်တော်ဆရာမြတ်တန်းတင်မြန်မာပြန်ပေးထားတဲ့စစ်နှင့်ငြိမ်းချမ်းရေးဆိုတဲ့စာအုပ်ဖတ်ပြတာဒီကနေ့အပိုင်း130ပါအခန်း24စစ်တင်နာပတိချုပ်ကူတူဇော့ဖ်နဲ့တွေ့ဆုံပြီးနောက်မြို့ဝင်ရော့စတော့ချင်းသည်စက်တင်ဘာလ10ရက်နေ့တွင်မော်စကိုမြို့သို့ပြန်ရောက်လာခဲ့လေသည်စစ်တင်နာပတိချုပ်ကမိမိအားစစ်ဦးစီးဌာနချုပ်၏အရေးပေါ်အစည်းအဝေးသို့တက်ရောက်ရန်ဖိတ်ကြားခြင်းမပြုသည့်အတွက်ကြောင့်၎င်းမော်စကိုမြို့ကာကွယ်ရေးတွင်မိမိပါဝင်ရောက်ဆောင်ရွက်မည်ဟုကမ်းလှမ်းခြင်းကိုအရေးမဆိုင်သည့်အတွက်ကြောင့်၎င်းရှက်လဲရှက်ဒေါ်လဲပွားလျက်ရှိသည်စစ်တင်နာပတိချုပ်ကမော်စကိုမြို့၏ညင်ဝက်ပြပြရေးနှင့်ဇာတိသွေးဇာတိမှန်ထပ်တန်မှုတို့ကိုပမှန်ကရှံကမျှသဘောထားရုံမကမိမိနှင့်ပတ်သက်ခြင်းမရှိသောအရေးမကြီးသည့်ကိစ္စတည်းရဖြစ်လေဟန်ပြလိုက်ခြင်းကြောင့်လဲအံ့ဩမိသည်ဤသို့ဖြင့်စစ်တင်နာပတိချုပ်၏စခန်းရုံးတွင်တွေ့မြင်ခဲ့ရသောထူးဆန်းသည့်အပြုအမူများကြောင့်မြို့ဝင်ရော့စတော့ချင်သည်ဝမ်းနည်းသောစိတ်၊နာကျင်သောစိတ်၊အံ့အားသင့်သောစိတ်တို့ဖြင့်မော်စကိုသို့ပြန်လာခဲ့၏။နေ့လယ်စာစားပြီးသည့်နှင့်မြို့ဝင်ရော့စတော့ချင်သည်အဝတ်အစားကိုမျှပင်မလဲနိုင်ပဲထိုင်ပုံတစ်ခုပေါ်တွင်ခြေပစ်လက်ပစ်အိပ်ပျော်သွားလျာ။တန်းကောင်ကျော်အချိန်စစ်တင်နာပတိချုပ်ကူတူဆော့ဖ်ထံမှစာတစောင်ကိုယူဆောင်လာသောစစ်သားတဦးရောက်လာသည့်အခါမှနိုးလေတော်သည်။စာ၌ရုရှားတပ်များမော်စကိုကိုဖျက်၍ရာဇန်ပီတရာလမ်းမကြီးအတိုင်းဆုတ်ခွာမည်ဖြစ်ကြောင်းထို့ကြောင့်မြို့တွင်း၌တပ်များကိုလမ်းပြရန်ရဲအရာရှိများဆေလွတ်ပေးပါမည်အကြောင်းဖော်ပြထား၏။ဤစာသည်မြို့ဝင်ရော့စတော့ချင်းအဖို့အဆမ်းမဟုတ်တော့ချေ။ဂျမန်နီကပေါက်ကလုံနီတောင်ကုန်းထိပ်စခန်း၌စစ်တေနာပတိချုပ်ကူတူဇော့ဖ်နှင့်မတွေ့မီဘိုရိုဒီနိုတိုက်ပွဲပြီးကြဲကမော်စကိုမြို့အားရန်သူလက်သို့စွန့်ပစ်ခဲ့တော်မည်ဖြစ်ကြောင်းကိုမြို့ဝင်ရော့စတော့ချင်းသိပြီဖြစ်၏။ဘိုရိုဒီနိုတိုက်ပွဲပြီးသည့်နောက်မော်စကိုသို့ရောက်လာသောစစ်ဗိုလ်ချုပ်များအားလုံးကလည်းမော်စကိုမှခုခံ၍မဖြစ်တော့ကြောင်းတညီတညွတ်ထဲထုတ်ဖော်ပြောဆိုခဲ့ပြီဖြစ်၏။ထိုအချိန်မှစ၍အစိုးရပိုင်းပစ္စည်းများကိုညတိုင်းရွှေ့ပြောင်းထားပြီးလေပြီ။မြို့သူမြို့သားတဝက်ကျော်တို့သည်လည်းမြို့ဝင်ရော့စတော့ချင်း၏ခွင့်ပြုချက်ဖြင့်မြို့ထဲမှထွက်ခွာသွားကြလေသည်။သို့တော်လည်းမြို့ဝင်ရော့စတော့ချင်းသည်ဤစာကိုရသောအခါမော်စကိုမှဆုတ်ခွာတော်မည်ဆိုခြင်းကိုယခုမှသိတဲ့ကဲ့သို့အံ့အားသင့်လျက်ရှိ၏။မိမိကဲ့သို့မြို့ဝင်ရဲမကြီးတယောက်ကိုစာကလေးတစ်ချောင်းနှစ်ချောင်းလောက်များဖြင့်တူတူတောင်းတောင်းအမိန့်ပေးထားယုံများမကအချိန်မတော်ညင်ကြီးတန်းကောင်နှစ်နှစ်ခြိုက်ခြိုက်အိပ်ပျော်နေရာသို့နှိုး၍လာရောက်ပေးသဖြင့်လဲဒေါ်ပွားလျက်ရှိလေသည်။ထိုစဉ်က၎င်း၏အပြုအမူနှင့်ပတ်သက်၍နောက်သောအခါမြို့ဝင်ရော့စတော့ချင်းကမှတ်တမ်းရေးခဲ့ရာတွင်မိမိမှထိုအချိန်ကအရေးကြီးသောအချက်နှစ်ချက်ကိုသာစဉ်းစားခဲ့ကြောင်းယင်းတို့မှာမော်စကိုမြို့၏ညင်ဝက်ပြပြရေးနှင့်မြို့သူမြို့သားများကိုအမြန်ဆုံးပြောင်းရွှေ့နိုင်ရန်စီစဉ်ရေးဖြစ်ကြောင်းဖြင့်ဖော်ပြခဲ့လေသည်၎င်း၏အဆိုပါအကြောင်းပြချက်နှစ်ချက်သည်တကယ်အမှန်ဖြစ်လျင်မြို့ဝင်ရော့စတော့ချင်ကိုဘာမျှအပြစ်ဆိုပွဲမရှိချေဖျားထာပနာများလက်နက်များခဲယမ်းမီးကြောက်များရံအိုးများဂျုံစပါးတိုလောင်ရာဌာနများကိုအဘဲကြောင့်ရွှေ့ပြောင်းခြင်းမပြုသနည်းမော်စကိုမြို့ကိုစွန့်လွတ်ခြင်းပြုမည်မဟုတ်ဟုအဘဲကြောင့်မြို့သူမြို့သားများအားလိန်လယ်ပြောဆိုထားရသည်။ဤသို့ဖြင့်ညာစွာသောပစ္စည်းတို့ဆုံးရှုံးရသည်မဟုတ်လောဟုအပြစ်တင်ကြခြင်းနှင့်ပတ်သက်၍ယင်းမှာမော်စကိုမြို့၏ညင်ဝက်ပြပြားရေးကိုထိမ့်သိမ်းရန်စီမံရခြင်းဖြစ်ပါသည်ဟုမြို့ဝင်ရော့စတော့ချင်က၎င်း၏မှတ်တမ်းတွင်ရှင်းလင်းဖော်ပြထားသည်ကိုတွေ့ရသည်။အစိုးရယုံများမှအသုံးမဝင်သောစာရွက်စာတမ်းများလက်ပစ်၏မိဘုံပြံများနှင့်အခြားပစ္စည်းများကိုရေးကြီးခွင့်ကျယ်လုပ်၍ပြောင်းရွှေ့ခြင်းပြုရသလိုဟုအပြစ်တင်ကြခြင်းနှင့်ဆက်လျင်း၍မူဤသည်မှာရန်သူတို့ဝင်လာသောအခါမြို့ကိုဟောင်းလောင်းထားခဲ့လို၍ဖြစ်သည်ဟု၎င်း၏မှတ်တမ်းတွင်ရှင်းချက်ထုတ်ထားသည်ကိုတွေ့ရပြန်သည်ယင်းတို့ဖြင့်မြို့ဝင်ရော့စတော့ချင်သည်မြည်သည့်အလုတ်ကိုလုတ်သည်ဖြစ်စေရက်ရွာညင်ဝက်ပြပြား၏အတွက်လုံးရသည်ဟုသောတပ်ပြားဟောင်းကြီးကိုဖွင့်ပြတတ်သည်သာဖြစ်ပါသည်အုပ်စိုးသူများသည်ရရညင်ဝက်ပြပြားရေးဟုသောအကြောင်းပြချက်ဖြင့်၎င်းတို့၏ရက်ဆက်ကြမ်းကြုတ်မှုများကိုဖုံးကွယ်တတ်ကြသည်သာဖြစ်ပါသည်စင်စင်၌ကငါမင်းငါချင်းအာနာရှင်စနစ်၏ရက်ဆက်ကြမ်းကြုတ်မှုဟုသည်များသည်ရရညင်ဝက်ပြပြားရေးဟုသောအကြောင်းပြချက်မှပေါက်ဖွားလာကြခြင်းသာဖြစ်လေသည်1822ခုနှစ်တုန်းကမြို့ဝင်ရော့စတော့ချင်သည်မြည်သည့်အတွက်ကြောင့်မြို့ရညင်ဝက်ပြပြားရေးအတွက်ဤမြစိုးရင်ကြောင်းချဖြစ်နေရပါသည်နီမြို့ထဲတွင်မြို့သူမြို့သားတို့ပုံကံတောင်းကျမ်းကြားလေမည်ဟုစိုးရင်ရလောက်အောင်မ
မြည်သည့်အထောက်အထားများရှိပါသနည်းထိုအချိန်ကမြို့သူမြို့သားများသည်မြို့မှထွက်ခွာလျက်ရှိကြပြီးစစ်တပ်များလည်းတမျိုးလုံးဒင်းကျန်းပြည့်လျက်ရှိသည်မဟုတ်ပါလောဤအချက်သည်ပုံကန်ထကြွစရာရှိသည်ဟုစိုးရိမ်စရာအကြောင်းလောမော်စကို၌ဖြစ်စေရုရှားနိုင်ငံတဝန်းရှိမြည်သည့်မြို့ရွာ၌ဖြစ်စေပုံကန်ထကြွမှုနှင့်တူသည့်အရာဟု၍တခုမျှဖြစ်ပွားခဲ့ခြင်းမရှိချေစက်တင်ဘာလ၁ရက်နေ့နှင့်၂ရက်နေ့အထိမော်စကိုမြို့ထဲ၌လူဦးရေတသိန်းခန့်ရှိနေသေးသော်လည်းမြို့ဝင်ဤအိမ်ဝန်းထဲ၌မြို့ဝင်ပြောင်းရွှေ့ကန်သည်လာရောက်နှုတ်ဆက်ကြရင်းအနှဲငယ်ယုံရင်ဆန့်ခတ်ဖြစ်သည်မှအပါအခြားဘာမျှထွေထွေထူးထူးမဖြစ်ပွားခဲ့ချေဘိုရိုဒီနိုတိုက်ပွဲပြီးသည့်နောက်မော်စကိုမြို့ကိုရန်သူလက်သို့ဝါကွက်အရန်တဝက်သေးချာနေသည့်အချိန်တွင်မြို့ဝင်ရော့စတော့ချင်းသည်အမိန့်ကြော်ညာစာများထုတ်ပြန်ခြင်းလက်နက်များဖြန့်ဝေခြင်းစသည်တို့ကိုပြုလုပ်ခဲ့လျာဤသို့ပြုလုပ်ခြင်းသည်ဘာမျှအရာမထင်ပဲအများပြည်သူတို့စိတ်သက်ချောက်ချားခြင်းကိုသာဖြစ်စေခဲ့လေသည်မြို့ဝင်ရော့စတော့ချင်းသည်ဤသို့အများပြည်သူစိတ်သက်ချောက်ချားစေမည့်အရာများကိုမလုပ်ဘဲအဖိုးတန်ဌာပနာများရန်အိုးများခဲယမ်းမီးကြောက်များငွေဆက်ကူများကိုပြောင်းရွှေ့ရန်ပြင်ဆင်သင့်သည်တို့ကိုပြင်ဆင်၍မော်စကိုမြို့ကိုရန်သူလက်သို့အပ်ရတော်မည်ဖြစ်ကြောင်းအများပြည်သူတို့ကိုရှင်းရှင်းလင်းလင်းအသိပေးခဲ့မည်ဆိုပါကဤမျှလောက်ပင်ယုံရင်ဆန့်ခတ်ဖြစ်စရာအကြောင်းမရှိချေမြို့ဝင်ရော့စတော့ချင်းသည်ဇာတိသွေးဇာတိမှန်ပြင်းထန်သူတဦးဖြစ်တော်လဲအထက်တန်းချသောမင်းဆိုးရာစာအတိုင်းအဝိုင်းတွင်သာကျင့်လေကျက်စားလျက်ကိုကိုကိုအထင်ကြီး၍စိတ်နောက်ကိုပါလှုပ်တတ်သူတယောက်ဖြစ်သည်သူကိုယ်သူအများပြည်သူတို့ကိုလမ်းညွန်လမ်းပြပြုနေသူတဦးဖြစ်သည်ဟုအထင်ရောက်နေတော်လဲအများပြည်သူတို့၏အကြောင်းကိုနှကန်းတလုံးမျှနားမလည်သူဖြစ်သည်ရန်သူပြင်သစ်တို့စမိုးလင့်နယ်တို့ရောက်လာပြီဆိုကြတဲ့ကမြို့ဝင်ရော့စတော့ချင်းသည်သူကိုယ်သူပြည်သူလူထု၏ပြင်သစ်ဆန့်ကျင်ရေးစိတ်ဓာတ်ကိုပုံသွင်းဖန်တီးပေးသည့်ဘိသုကာကြီးအဖြစ်သွေးနှစ်ထင်ရောက်လျက်ရှိသူဖြစ်သည်မိမိသည်မော်စကိုမြို့သူမြို့သားများ၏ပြင်ပဗဟိတသဏ္ဍာန်ဖြစ်သောနေရေးထိုင်ရေးကိစ္စအဝဝကိုစီမံခန့်ခွဲအုပ်ချုပ်လျက်ရှိသည်ဟုထင်နေယုံမျှမကအမိန့်ကြော်ညာစာများထုတ်ပြန်ခြင်းနိုင်ငံကက်ကြော်ညာများဖြန့်ဝေခြင်းစသည့်နီးလန်းအသွေသွေတို့ဖြင့်၎င်းတို့၏အစ္စဒသဏ္ဍာန်ဖြစ်သောစိတ်နေသဘောထားများကိုပါစီမံခန့်ခွဲအုပ်ချုပ်နိုင်သည်ဟုလည်းဘဝင်မြင့်နေသူဖြစ်သည်အုပ်ဆိုးသူတိုင်းပင်ဤသို့အထင်ကြီးတတ်ကြပါသည်တကယ်၌မြို့ဝင်ရော့စတော့ချင်း၏လေသံတင်းမှလှသောအမိန့်ကြော်ညာစာများကိုလူတန်းစားအသီးသီးကဆတ်ဆုပ်ယွံမုံကြသည့်ပြင်အုပ်ချုပ်ရေးပိုင်းပုဂ္ဂိုလ်များကိုယ်၌ကပင်နားမလည်ကြချေမြို့ဝင်ရော့စတော့ချင်းသည်ပြည်သူလူထု၏ရန်သူဆန့်ကျင်ရေးစိတ်ဓာတ်ကိုပုံသွင်းဖန်တီးပေးသည့်ဘိသုကာကြီးတဦးအဖြစ်မိမိကိုယ်ကိုမိမိများစွာကျေနပ်နှစ်သိမ့်လျက်ရှိယုံမျှမကဤသို့ကျေနပ်နှစ်သိမ့်ရခြင်း၏အရာတာကိုလည်းရှာလည်နေပြီဖြစ်ရကမိမိသည်ဘိသုကာကြီး၏အဖြစ်မှရှော့ကြရတော့မည်ဟု၎င်းမိမိ၏အစွမ်းအစကလေးကိုမျှမပြလိုက်ရဘဲမော်စကိုမှဆုတ်ခွာရတော့မည်ဟု၎င်းမမျှော်လင့်ဘဲသိမြင်လာရသောအခါတွင်သူချရာအောင်မမြေကြီးသည်တဲ့ဤပြိုကျလျက်ရှိပြီဟုတတိယလာကဘာလို့ရမည်မသိတော့ဘဲခြေမကင်မိလက်မကင်မိဖြစ်လျက်ရှိလေသည်မော်စကိုမြို့ကိုစွန့်ခွာရတော်မည်အချိန်သည်တဖြည်းဖြည်းနီးလာပြီဟုသိတော်လဲမြို့ဝင်ရော့စတော့ချင်းသည်နောက်ဆုံးအချိန်အထိထိုအချက်ကိုစိတ်ချလက်ချမယုံသေးချေထို့ကြောင့်စောက်ခွာရေးကိစ္စအတွက်မြည်သည့်ပြင်ဆင်မှုကိုမျှလည်းမလုပ်ရသေးချေမြို့သူမြို့သားများမှ၎င်း၏အမိန့်ကိုလွန်ဆန်၍ထွက်ခွာသွားကြလိမ့်မည်။အစိုးရဌာနများကပြောင်းရွှေ့ခြင်းမပြုရသေးချေ။ပြောင်းရွှေ့ပြီးဖြစ်သည်ဆိုလျင်၎င်းတို့မှအမှုတန်းအရာတန်းများ၏တောင်းဆိုချက်ကိုမလွန်ဆန်သာ၍စိတ်မပတပါပြောင်းရွှေ့ရခြင်းမျိုးသာဖြစ်သည်။ထို့ပြင်မြို့ဝင်ရော့စတော့ချင်းသည်ကိုကိုကိုပြင်သစ်ဆန့်ကျင်ရေးစိတ်သက်ဘိသုကာကြီးအဖြစ်စိတ်ကူးယဉ်လျက်ရှိလေသည်။မြို့ဝင်ရော့စတော့ချင်းသည်မော်စကိုမြို့မှထွက်ခွာရတော်မည်ဟုသောအချက်ကိုမစွာကတည်းကသိခဲ့တော်လဲထို့သို့သိခြင်းမှာလွန်စွာစိတ်ကူးယဉ်သူတို့ဖြစ်မြဲဓမ္မတာအတိုင်းအသိဉာဏ်ဖြင့်သိခြင်းသာဖြစ်၍နှလုံးသားဖြင့်ယုံကြည်ခြင်းမဟုတ်ချေပြောင်းလဲဖြစ်ပေါ်လာသောအခြေအနေသစ်များနှင့်အညီလှုပ်ဆောင်ရန်စိတ်ကူးမထည့်သေးချေဤနည်းများဖြင့်မြို့ဝင်ရော့စတော့ချင်းသည်ပြည်သူလူထု၏နှလုံးသားအတွင်း၌မိမိကဲ့သို့ဇာတိမှန်စိတ်ဓာတ်များရန်သူဆန့်ကျင်ရေးစိတ်ဓာတ်များတဖွာဖွာပေါ်ပေါက်လာအောင်အပတ်တကုတ်ကြိုးစားအားထုတ်လှုံ့ဆော်လျက်ရှိလေသည်။၎င်း၏လှုံ့ဆော်ချက်သည်မြည်မြအရာရောက်သည်မရောက်သည်ပြည်သူများအပေါ်၌မြည်မြစူးဝင်သည်မဝင်သည်မှာတဌာနဖြစ်ပါသည်။သို့တော်လည်းမြည်မြကြိုးစားအားထုတ်လှုံ့ဆော်သည်ဖြစ်စေအဖြစ်အပျက်များသည်
၎င်းတို့၏စစ်မှန်သောသမိုင်းလက္ခဏာကိုစောင်းလာကြလေပြီ။ပြင်သစ်မုံတီးရေးစိတ်ဓာတ်ကိုလည်းစကားဖြင့်ထုတ်ဖော်ပြသဖြင့်မလုံလောက်တော့ပြီ။တိုက်ပွဲတစ်ပွဲလောက်တိုက်၍ပြသယုံများဖြင့်မလုံလောက်တော့ပြီ။ကိုကိုကိုအထင်ကြီးနေယုံများဖြင့်လည်းပြဿနာကိုဖြေရှင်း၍မဖြစ်တော့ပြီ။မော်စကိုမြို့သူမြို့သားအားလုံးသည်လည်းမိမိတို့၏ဇာတိမှန်စိတ်ဓာတ်ကိုစန့်ကျင်ဘက်နည်းဖြင့်ပြသည့်အလားမိမိတို့၏အိုးအိမ်စည်းစိမ်များကိုစွန့်ခွာကာစိတ်တစ်ခုတည်းကိုတခုတည်းကဲ့သို့မော်စကိုမှတယုံယုံထွက်ခွာလျက်ရှိလေပြီ။ဤသို့သောအချိန်မျိုးသို့ဆိုက်ရောက်လာသောအခါတွင်မြို့ဝင်ရော့စတော့ချီ၏အမျိုးသားရေးစိတ်ထက်ပြီးသူကကြီးသဖွယ်ဟန်ရေးပြခြင်းဟူသမျှတို့သည်လည်းအတိတ်ပဲကင်းမဲ့သည့်အဖြစ်သို့ဘွားဘွားကြီးပေါ်လာခဲ့လေပြီ။မြို့ဝင်ရော့စတော့ချင်သည်ခါချင်းကောင်မန်းပီတကဲ့သို့ဖြစ်နေသောရဲပွဲကောင်းလှသည့်မိမိ၏နောက်သို့လှည့်ကြည့်လျင်အရေးကိုသာတွေ့ရတော့သည့်အဖြစ်ကိုရုတ်တရက်သိမြင်လာကမိမိ၌ရက်တီစရာမြေကြီးမရှိတော့ခြေပြီဟုသဘောပေါက်လာခဲ့လေသည်အိယာမနိုး၍စစ်တေနာပတိချုပ်ကူတူဇော့ဖီတိုတောင်းသောတစ်ချက်လွတ်အမိန့်ကိုရရှိသောအခါတွင်မြို့ဝင်ရော့စတော့ချင်သည်ပို၍ဒေါပွားလာကကိုကိုကိုပို၍စိတ်ဆိုးလာ၏မိမိကအထူးတာဝန်ယူထိမ့်သိမ်းထားရသည့်အစိုးရပစ္စည်းများအားလုံးမှာစော့စော့ကလေးကရွှေ့ပြောင်းထားရန်ဖြစ်တော်လေယခုတိုင်မော်စကိုမှာပင်ရှိသေးသည်အားလုံးရွှေ့ပြောင်းဖို့ဆိုသည်မှာယခုအချိန်၌မဖြစ်တော့ချေ။ဒါဘသူတာဝန်လဲ။ဘသူကြောင့်ဒီလိုအကျက်အသေးတွေဖြစ်ရတာလဲ။ငါကြောင့်မဟုတ်ဘူး။ဘယ်နီးနယ်မှငါကြောင့်မဟုတ်ဘူး။ငါတယောက်လုံးမော်စကိုမြို့ကိုတေးတေးချာချာကုတ်ကဲထားတာပဲ။ခုတော့ဒင်းတို့ကြောင့်ဒီလိုဖြစ်ရလား။ဒင်းတို့ကြောင့်သစ်စပေါက်တွေမျိုးဖြတ်တွေ။မြို့ဝင်ရော့စတော့ချင်သည်အားလုံးကိုဝက်လုံးနှင့်သိမ်း၍ရမ်း၏။ညီသူမြီးဝါဟုကမခွဲခြားတတ်ချေ။တို့ရတွင်သူ့စိတ်ထဲတွင်ကမိမိအားလူကြီးစရာအဖြစ်ရောက်ခါအကျက်အသေးသို့ပို့ခဲ့သူတစ္ဆဖောက်များမျိုးဖြတ်များကိုခါခါတီးတီးဖြစ်လျက်ရှိလေသည်။ထိုနေ့ညတညလုံးမြို့ဝင်ရော့စတော့ချင်သည်အမိတ်များကိုတစ်ခုပြေးတစ်ခုထုတ်ပြန်လျက်ရှိလေသည်။သူ့အမိတ်ကြောင့်ကြံရစ်သောမြို့သူမြို့သားများသည်မြို့ဝင်ထံသို့ရောက်လာကြ၏။လက်အောက်အမှုတန်းအရာတန်းများက၎င်းတို့မြို့ဝင်ဤမြစိတ်ဆိုးခြင်းကိုတခါမျှမမြင်ကြသေးချေ။မှန်ပါ။မှတ်ပုံတင်ဌာနညွန့်ကြားရေးဝန်မင်းစီကညွန့်ကြားချက်လာတောင်းပါတဲ့မြို့ဝင်မင်းဖေ။ကျောင်းထိုင်ဆရာတော်ကြီးများအဖွဲ့ချုပ်လွတ်တော်ယုံကြည်တက္ကသိုလ်မိဘမဲ့ကလေးများဆေးရုံနဲ့လက်ထောက်ဂိုင်းအုပ်ဆရာတော်ဖရာကြီးတို့ထံကလည်းတရင်စနီးများလာရောက်စုံစမ်းနေကြပါတယ်။နေပြည်တော်မိသက်တက်ဖွဲ့အတွက်လည်းအမိန့်ထုတ်ပြန်စရာရှိတော်မူပါသလားမြို့ဝင်မင်းဖေ။ထောင်ပိုင်ဝန်နဲ့စိတ်တဆထောင်ပိုင်တို့ထံကလည်းထိုနေ့ညတညလုံးအလားတူစုံစမ်းမေးမြန်းချက်များသည်မြို့ဝင်ရော့စတော့ချင်ထံသို့တပွဲဖွဲရောက်နေကြ၏ထို့သောမေးမြန်းစုံစမ်းလာတိုင်းမြို့ဝင်ရော့စတော့ချင်သည်ယခုအချိန်၌မိမိထံမှဘာမျှအမိန့်ထုတ်ပြန်စရာမရှိတော့ကြောင်းမိမိစီမံထားသမျှမှာမလိုသူတို့ဝင်ဖြတ်သဖြင့်ခဲလေသမျှတဲရည်ကြဖြစ်ရပြီဖြစ်ကြောင်းဖြစ်ပေါ်လာသည့်အခြေအနေအားလုံးမှာမိမိအစီအမံကိုဝင်ရောက်ဖြတ်စည်းသူတို့ဤတာဝန်သာဖြစ်ကြောင်းစိတ်ဆိုးမှန်ဆိုးဖြင့်အော်လွတ်လျက်ရှိလေသည်ခွေးမသာမှတ်ပုံတင်ဝင်ကိုပြောလိုက်မှတ်ပုံတင်စည်းရင်တွေကိုတခုမှအပြောက်အရှာမရှိပါစေနဲ့လို့မိသက်တက်ဖွဲ့အကြောင်းမေးနေရသေးသလားကွာသူတို့မှမြင်းတွေရှိသားပဲမြင်းတွေအားလုံးဗလာဒီမာသွားပြီးလွတ်ပြစ်လိုက်ပါစေပြင်သစ်တွေလက်ထက်တကောင်းမှမကြစေနဲ့မှန်ပါစိတ်တဆထောင်ပိုင်လည်းရောက်နေပါတယ်ဖေဟာဘာအမိန့်တော်ရှိပါသလဲဘာအမိန့်တော်ရှိရမှာလဲလွတ်ပြစ်ရမှာပေါ့အယူတွေကိုပိတ်ထားပစ်ခဲ့လို့ဖြစ်မလားတွားအကုန်လွတ်ပြစ်လိုက်လို့ပြောလိုက်ရုရှားစစ်တပ်ကိုဒီအယူတွေခေါင်းဆောင်ပြီးအတိုက်ခိုင်းရတာကမှရေးတိတိရှိအောင်မယ်အချင်းထောင်ထဲမှာအချင်းသမားများကိစ္စနဲ့ဆက်လျင်း၍ထောင်ပိုင်ဝန်ကမေးမြန်းသည်တွင်မြို့ဝင်ရော့စတော့ချင်ကဘာလဲစစ်တပ်တတ်မှမရှိတော့ဘူးကွာအချင်းသားတွေကိုစောင့်ဖို့တက်တွေတောင်းအောင်မလို့လားတွားအကုန်လွတ်ပြစ်လိုက်တော့မမနိုင်ငံရေးအချင်းသားများကြံနေသေးကြောင်းမှာမက်ရှ်ကော့ဖ်တို့ဘာရက်ချာချင်တို့ကိုရောလွတ်ပြရမလားဖျားဟေးဘာရက်ချာချင်ဟုတ်လားဒီကောင်ကိုကျုံးမပေးရသေးဘူးလားမြို့ဝင်ရော့စတော့ချင်ကအော်လိုက်၏မြို့ဝင်သည်ထိုအခါကျမှဘာရက်ချာချင်ကိုအမတ်ရလိုက်၏ခေါ်ခဲ့ငါစီခုခေါ်ခဲ့အခန်း25နနက်6ချက်ကြီးအချိန်လောက်တွင်ကစစ်တပ်များသည်မော်စကိုမြို့ကိုဖျက်ဆီးဆုတ်ခွာလျက်ရှိကြလေပြီ။ထိုအချိန်တွင်ညီသူမြမြို့ဝင်ရော့စတော့ချင်ထံလာရောက်၍အမိတ်များတောင်းခံခြင်းမပြုကြတော့ချေ
မြို့မှထွက်ခွာနိုင်သူမှန်သမျှသည်၎င်းတို့သဘောဖြင့်ထွက်ခွာလျက်ရှိကြပြီးကြံ့ရစ်ခဲ့သူတို့ကလည်းမိမိတို့နေရေးထိုင်ရေးပြဿနာကိုစဉ်းစားဆုံးဖြတ်ကြပြီးဖြစ်လေသည်မြို့ဝင်ရော့စတော့ချင်သည်ဆိုကိုနီကီတို့သွားမည်ဟုဆိုကာကာယထားကိုပြင်စေပြီးနောက်လက်နှစ်ဖက်ကိုပိုက်လျက်စာကြည့်ဆောင်တဲတွင်ထိုင်နေ၏မျက်နှာကြီးမဲလျက်စကားလဲတခေါမျှမပြောတော့ချေခိုးသားတမျတန်တမရင်းတို့ကင်းငင်း၍တိုင်းပြည်မြို့ရွာအေးချမ်းသည့်အခါများ၌မိမိတို့လက်အောက်ရှိပြည်သူများဤသို့ငင်းချမ်းตาရစွာနေထိုင်ကြခြင်းမှာမိမိတို့အုတ်ချုပ်မှုကောင်းသောကြောင့်ဖြစ်သည်ဟုအုတ်ဆိုးသူတိုင်းထင်မှတ်လေရှိကြသည်အုတ်ဆိုးသူများသည်အစိုးရနှင့်ပြည်သူကြည်ပြူ၍ရေပြင်ကဲ့သို့တသားတည်းရှိသည်ဟုသောအထင်ဖြင့်မိမိတို့လုံသမျှဟုတ်လာပြီးတင့်တယ်လှပြီးဟုဘဝင်မြင့်တက်ကြသည်ရာဇဝင်တီးဟူသောပင်လေသမုတ်တရား၏မျက်နှာဖြင့်ငြိမ်သက်လျက်ရှိချိန်၌တိုင်းပြည်အုတ်ချုပ်မင်းလုပ်သူများသည်မိမိတို့၏သေးငယ်လှသောလှေကလေးကိုစီးလျက်ပြည်သူလူထုတီးဟူသောသင်္ဘောကြီး၏ပဲ့တွင်ထိုးဝါးချိတ်ဖြင့်တွဲချီလိုက်ပါလာတတ်ကြလေသည်ထိုအချိန်အခါမျိုး၌တိုင်းပြည်အုတ်ချုပ်မင်းလုပ်သူများသည်၎င်းတို့ကို၌ကသင်္ဘောကြီးနှင့်အတူ၍လျားလျက်ရှိသည့်အလျောက်ဤသင်္ဘောကြီးကငါတို့၏ပယောခဖြင့်၍လျားနေခြင်းဖြစ်သည်ဟုလည်းထင်တတ်ကြသည်တို့ရတွင်လေပြင်းမုန်တိုင်းကြ၍ပင်လယ်တွင်လှိုင်းတပိုးတို့ထကြွကပင်ပေါ်ကြီးလှုပ်ရန်တိမ်ဆောင်းစပြုလာသောအခါ၌ကတိုင်းပြည်အုတ်ချုပ်မင်းလှုပ်သူများသည်ဤသို့စိတ်ကူးမယင်နိုင်တော့ပြီပင်ပေါ်ကြီးသည်ကြီးမားသောအရှိန်ဖြင့်၎င်းအလိုအလျောက်လှုပ်ရန်လျက်ရှိလေပြီထိုဝါချိတ်ဖြင့်လှမ်းဆွဲတော်လဲသွတ်သွတ်ခါရန်လျက်ရှိသောပင်ပေါ်ကြီးကိုမမိတော့ပြီထိုအခါမျိုး၌အုတ်ဆိုးသူသည်ညီမျှပါဝါအာနာတွင်ပြစေကမူတိုင်းပြည်အုတ်ချုပ်မင်းလုပ်သူမဟုတ်တော့ပြီတကိုးအာနာရှင်လည်းမဟုတ်တော့ပြီမထင်ရှားသောအသုံးမဝင်သောခိုကိုးရမဲဖြစ်သောအညာဒရသူတူဦးမျှသာဖြစ်လာခဲ့လေပြီမြို့ဝင်ရော့စတော့ချင်သည်ဤအချက်ကိုရိပ်မိ၏ထို့ကြောင့်လည်းမခံမရနိုင်အောင်ဒေါသထွက်လျက်ရှိခြင်းဖြစ်လေသည်လမ်းတွင်လူအုပ်ကြီး၏တားဆီးပိတ်ဆို့ခြင်းကိုခံခဲ့ရသည့်ရဲဝံသည်မြို့ဝင်ရော့စတော့ချင်ထံရောက်လာ၏ထို့အတော်တွင်မှပင်မြို့ဝင်ဤတက်ရေးရောက်လာကမြင်းများကပြေးကြောင်းဖြင့်အကြောင်းကြားလာသည်မြို့ဝင်နှင့်ရဲဝံတို့နှစ်ယောက်စလုံးဤမျက်နှာများမှာဖြူလျက်ရှိ၏ရဲဝံကမြို့ဝင်ဤညွန့်ကြားချက်အတိုင်းပြုပွဲရှိသောကိစ္စများကိုပြုလုပ်ပြေးကြောင်းအစီရင်ခံပြီးနောက်စံအိမ်ဝန်းထဲ၌မြို့ဝင်နှင့်တွေ့ရန်အေယာမလူအုပ်ကြီးတအုပ်လာရောက်စုဝေးနေကြောင်းဖြင့်ပြောပြ၏မြို့ဝင်ရော့စတော့ချင်သည်မြည်သို့မျှမပြောဘဲထ၍ခန်းသားကျယ်ဝန်းလှသောဧကန်းဆောင်ဘက်သို့ခတ်တုတ်တုတ်လျှောက်ခဲ့ပြီးနောက်လေသာဆောင်တကားသို့လာခဲ့၏လေသာဆောင်တကားကိုဆွဲဖွင့်လိုက်၍တဖန်ပြန်ပိတ်လိုက်၏ထို့နောက်ပရင်ပေါအနီးသို့လျှောက်လာပြန်သည်ထိုနေရာမှကြည့်လျင်လူအုပ်ကြီးတစ်ခုလုံးကိုကောင်းစွာမြင်ရ၏အရက်ရှိရှိလူရွယ်သည်လူအုပ်ကြီး၏ထိတ်မှရက်ခါလက်သီးလက်မောင်းတန်း၍ခတ်ထန်သောအမူအရာဖြင့်တရားဟောလျက်ရှိသည်မျက်နှာတွင်သွေးအလိမ့်လိမ့်ကပ်လျက်ရှိသောဗဘဲသမားသည်ပုံမုံသောမျက်နှာထားကိုစောင့်လျက်အနီးတွင်ရက်နေ၏အုတ်အုတ်ကြက်ကြက်ပြောဆိုနေသည်များကိုလည်းလူအုပ်ထဲမှကြားရလေသည်ငါယထာအစင်သင်းဖြစ်ပလားမြို့ဝင်ရော့စတော့ချင်ကပဒင်းပေါက်မှနောက်သို့ဆုတ်၍မေးလိုက်၏မှန်ပါအစင်သင်းဖြစ်ကြောင်းပါတက်ရေးကဖြေသည်မြို့ဝင်ရော့စတော့ချင်သည်လေသာဆောင်ဝါသို့ရောက်လာပြန်သည်ဂျင်းတို့ကဘာကိစ္စကြုတ်ကိုလာဝိုင်းကြတာတဲ့လဲမြို့ဝင်ရော့စတော့ချင်သည်ရဲဝံကိုလှမ်းမေး၏မမမြို့ဝင်မင်းအမိတ်အတိုင်းပြင်သစ်တွေကိုခံတိုက်ဖို့လက်နက်များလာရောက်တောင်းခံကြခြင်းဖြစ်ကြောင်းမှာဒါပေမဲ့ဒီလူတွေကိုလက်နက်ပေးဖို့တင့်မယ်မထင်ပါဗျာမြို့ထဲမှာတောင်းချမ်းစူပူနေကြသူများဖြစ်ပါတယ်ကျွန်တော်မျိုးတောင်ဒင်းတို့ဝိုင်းလိုက်လို့လွတ်အောင်မနှဲပြေးခဲ့ရပါတယ်ကျွန်တော်မျိုးကြီးသဘောကတော့တိတ်ကျုပ်ကိုညှွန်ကြားချက်ပေးစရာမလိုဘူးကျုပ်မြို့ဝင်မြို့ဝင်ရော့စတော့ချင်သည်ရဲဝံကိုအော်ထုတ်လိုက်၏မြို့ဝန်သည်လေသာဆောင်ဝမှရက်၍လူအုပ်ကြီးကိုကြည်မျိုးပြက်သစ္စာပေါက်တွေကြောင့်ပြည်သူတို့အကွက်မဲ့ကျမ်းပါမှာဗယံပါဒါဖြစ်ကြပြီငါလည်းအရှက်တကွဲအကျိုးနဲ့ဖြစ်ရပြီမြို့ဝန်ရော့စတော့ချင်သည်ဤသို့တွေ့ဤဒေါသအဆိုင်အခဲတို့သည်၎င်း၏ရင်ထဲ၌အလိတ်လိတ်တက်လာဤမိမိစိတ်တိုင်းမကြတိုင်းဒင်းတို့ကြောင့်ဤအဖြစ်မျိုးရောက်ရသည်ဟုတွေးကအခြားသူများကိုဒေါသထွက်လျက်ရှိဤစိတ်နောက်ကိုပါလှုပ်တက်သူများကိုဒေါသစိတ်ကလွှမ်းမိုးလေရှိသည့်အလျောက်မြို့ဝင်ရော့စတော့ချင်ကိုလည်းဒေါသစိတ်ကလွှမ်းမိုးချုပ်ကန်လျက်ရှိလေပြီမြို့ဝင်ရော့စတော့ချင်သည်မိမိရင်ထဲတွင်အလိတ်လိတ်တက်လာသောဒေါသအမျက်ကိုပောက်ကွဲစေနိုင်ရန်အတွက်သ
တော့တာထွက်ရမည်သူကိုရှာ၏ရှာ၍မတွေ့သေးဤသူတို့ကစုပူတောင်းချမ်းနေသူများဖြစ်၏လူရန်ကားအုတ်ကြီးဖြစ်၏ဤစင်းရဲသားလူရန်ကားတို့သည်မျိုးဖြတ်ပစ္စဘောက်တို့၏အပြုတ်အမှုကြောင့်ဒေါသပုံထလျက်ရှိကြပြီဒင်းတို့သည်ဒေါသကိုဖြေဖြောက်ရန်အတွက်တစားခံမည်သူကိုလိုက်ရှာနေကြဟန်ရှိ၏မျိုးဝင်ရော့စတော့ချင်သည်တတိလက်မောင်တန်း၍တရားဟောနေသောအယက်ရှိရှိလူရွယ်ကိုကြည်ရင်တွေ့၏မိမိကိုယ်တိုင်လည်းဒေါသအမျက်ကိုဖြေဖြောက်ရန်တစားခံလိုနေသည်မဟုတ်ပါလောတွေးစာနေသည်မဟုတ်ပါလောယထာအစဉ်သင့်ပြင်ပြီးပလားမြို့ဝင်ရော့စတော့ချင်သည်လှည့်၍မေးပြန်၏မှန်ပါအစဉ်သင့်ရှိကြောင်းပါနိုင်ငံရေးအကျဉ်းသမားဗာရက်ချာချင်းကိစ္စနဲ့ပတ်သက်လို့အမိန့်ပေးစရာရှိပါသေးသလားဖျားဗာရက်ချာချင်းကိုထောင်မှထုတ်လာပြီဖြစ်ကြောင်းပါအေးမြို့ဝင်ရော့စတော့ချင်သည်ဗာရက်ချချင်းကိုအမတ်ရလာ၏ချက်ချင်းပင်တကားကိုဖွင့်ကခြေလန်းကျဲကြီးများဖြင့်ဒေသဆောင်သို့ထွက်လာ၏အောက်မှစူညံလျက်ရှိသောလူအုပ်ကြီးသည်မိကိုရေနှင့်တတ်လိုက်သကဲ့သို့ငြိမ်ချသွားကအုတ်ထုပ်များကိုချွတ်၍မြို့ဝင်ရော့စတော့ချင်းကိုမော့ကြည့်နေကြသည်အချင်းတို့ငါကိုလာရောက်နှုတ်ဆက်ကြသည့်အတွက်ကျေးဇူးတင်သည်ငါယခုပင်အိမ်တော်အောက်သို့ဆင်းလာမည်တို့ရတွင်ငါတို့သည်ပစ္စပေါက်များမျိုးဖြတ်များနှင့်စည်ရင်ရှင်းရအောင်မည်မော်စကိုမြို့ကြီးကိုပြက်စီးချောင်းကျန်သည့်မျိုးဖြတ်တို့ကိုအပြစ်ပေးရအောင်မည်ခနာဆောင်ကြမြို့ဝန်ရော့စတော့ချင်သည်ဧကန်းဆောင်တဲသို့ခတ်တုတ်တုတ်ပြန်ဝင်လာကတကားကိုဂျင်းကနေမြည်အောင်ပိတ်လိုက်၏အောက်တွင်ရှိလူအုပ်ကြီးထဲမှအာရကျေနပ်စွာစကားပြောသံများထွက်ပေါ်လာ၏ဟေးပစ္စပေါက်တွေကိုစည်ရင်ရှင်းမလို့တဲကွာကြားလားဒါမှတို့မြို့ဝန်ကွာလူအုပ်ကြီးသည်မယုံမယဲဖြစ်နေသူအချင်းချင်းတယောက်ကိုတယောက်အားပေးကြ၏ခဏကြာလျင်မြို့ဝင်ဤအိမ်မအရာရှိတဦးသည်အိမ်ရှိတကားမှထွက်လာကလက်ပစ်ဘုံကန်ရဲမှတ်များကိုတန်းစီရန်အမိန့်ပေးလိုက်သည်လူအုပ်ကြီးသည်လေသာဆောင်အောက်မှဆင်ဝင်အောက်သို့ရွှေ့လာ၏မြို့ဝင်ရော့စတော့ချင်သည်ခြေကိုစောင့်နှင်း၍ထွက်လာကတစုံတယောက်ကိုရှာသည့်ဟန်ဖြင့်ပတ်ဝန်းကျင်ကိုလှမ်းကြည့်၏ဘယ်မလဲဒီကောင်မြို့ဝင်ရော့စတော့ချင်ကမေးလိုက်သည်သူအခိုက်လက်ပြဘုံကန်ရဲမှတ်နှစ်ယောက်သည်လူငယ်တယောက်ကိုအိမ်နောက်ဖေးမှထုတ်လာကြ၏ထိုလူငယ်မှာရှေလျားသောလေပင်ရှိ၍ကရုံးကွက်ကြားရိတ်ထား၏အထက်တန်းစားများဝက်လေရှိသောသားမွေးအနာကုတ်အင်ဂျီပြာကိုဝက်ထားတော်လဲအင်ဂျီမှာဟောင်းနွမ်းဆုပ်ပြဲလျက်ရှိလေပြီခါရယ်မူအကျဉ်းသားများဝက်လေရှိသောညက်ပတ်ပေရည်သည့်ဖြင်ချမ်းပေါင်းမီကိုဝက်ထား၍ဆုပ်ပြက်ပါလွှနေပြီဖြစ်သောဖနက်ရှည်ကြီးကိုစီးထား၏ညွတ်ကြတော့မတက်ပေးကွေးချိနဲ့သောခြေထောက်၌လေးလံသောတန်ချေချင်းကြီးများခတ်ထားသည့်အတွက်လမ်းလျှောက်ရာတွင်တည်ရည်တည်ရန်ဖြစ်လျက်ရှိ၏ထွီမြို့ဝင်ရော့စတော့ချင်သည်ပေါင်းမွေအနာကုတ်အင်ဂျီဟောင်းကြီးဝတ်ထားသည့်လူငယ်ထံမှမျက်လုံးကိုလွှဲလိုက်၏ထို့နောက်လူငယ်ကိုစင်ဝင်လှေကားရင်းတွင်ရက်စေ၏လူငယ်သည်တန်ချေချင်းကြီးများကိုတချွင်ချွင်မြည်စေလျက်မြို့ဝင်ရော့စတော့ချင်ညွန်ပြရာသို့ကွတ်တကွတ်တဖြင့်လျှောက်လာပြီးရက်နေ၏အတွင်းသို့ခောက်ဝင်နေသောလေပင်ကော်လာကိုတိုက်ရက်စေပြီးနောက်ဇက်ကိုတစ်ချက်နှစ်ချက်မြစောင်းငဲ့ချိုးလိုက်ပြီးလျင်အလုတ်ကျန်းလုံနေကြမရှိသဖြင့်ပေးကွေးချိနဲ့နေသောလက်နှစ်ဖက်ဇုံပိုက်ရက်ခါတပ်ပြင်းချလိုက်၏ဤသို့လူငယ်ကနေရာယူ၍ရက်နေစဉ်အတွင်း၌ကလူအုပ်ကြီးသည်အကြသည်ကိုပင်ကြားရတော့မတတ်ငြိမ်သက်တိတ်ဆိတ်လျက်ရှိ၏ရှေ့သို့အတင်းဖိတိုးနေသောနောက်ပိုင်းတစ်ဝိုက်တွင်သာတပ်ပြင်းချသံဆုတ်ထိုးသံခြေထောက်ရွှေ့သံများကိုကြားနေရ၏လူငယ်နေရာယူစဉ်တွင်မြို့ဝင်ရော့စတော့ချင်သည်မျက်မှောင်ကြီးကုတ်၍ရက်နေရာကအစီပြန်နေသောမျက်နှာကိုလက်ဖြင့်ပွန့်နေ၏ထို့နောက်တတ်ထုကဲ့သို့မာကျောသောအတန်ဖြင့်အချင်းတို့ဤသူကအခြားမဟုတ်မော်စကိုမြို့ကြီးကိုပျက်စီးစေခဲ့သောတစ္ဆပေါက်ဗာရက်ချာချင်းပင်ဖြစ်တော်သည်ပါမွေအနာကုတ်အင်ဂျီဟောင်းကြီးကိုဝတ်ထားသည့်လူငယ်သည်ကိုကိုအနှဲငယ်ယူလိုက်၏ဝတ်တော်ခါရသည့်ဟန်ဖြင့်လက်နှစ်ဖက်ကိုလည်းရှက်ထားလိုက်သည်ကရုံးကွက်ကြားအောင်မှပိန်ချုံချောင်ကျနေသောမျက်နှာကိုငုံထား၏မြို့ဝင်ရော့စတော့ချင်းဤစကားကိုကြားသောအခါတွင်လူငယ်သည်တစုံတရာပြန်ပြောလိုသကဲ့သို့ခေါင်းကိုဖြည်းညှင်းစွာမော့၍ကြည့်လိုက်၏တို့ရတွင်မြို့ဝင်ရော့စတော့ချင်းကသူ့ကိုမကြည့်ပေးငယ်ရှိလျားသောလေပင်၌အကျော်ကြီးတစ်ခုသည်ကြိုးကြီးတစ်ချောင်းလိုထောင်တက်လာပြီးမျက်နှာသည်ရဲတက်လာ၏လူအုပ်ကြီးသည်လူငယ်ကိုစိုက်ကြည့်လျက်ရှိ၏လူငယ်ကလည်းလူအုပ်ကြီးကိုလှမ်းကြည့်လိုက်ပြီးအတက်ဖွဲအရေးအယံကိုမြင်လိုက်ရတဲ့ကဲ့သို့မရေတရေပြုံးလိုက်၍နေရပြင်ရက်ခါခေါင်းကိုပြန်ငုံလိုက်၏ဤသူက
ဖုံးတော်ကြီးမြတ်သောဇာဘီယင်နှင့်နိုင်ငံတော်ကိုတစ္ဆာဖောက်သူဖြစ်သည်ဘိုနာပတ်ထံတစ္ဆာခံသူဖြစ်သည်ငါတို့ရုရှားလူမျိုးများအနက်ဒင်းတယောက်သာလျှင်အမျိုး၏ဂုံတိတ်ခါကိုဖျက်သူဖြစ်သည်ဒင်းကြောင့်မော်စကိုမြို့ကြီးပျက်စီးခဲ့ရပြီမြို့ဝင်ရော့စတော့ချင်းသည်တုံ့ပြန်ခြင်းမရှိသောအပံဖြင့်ခက်ကြဲကြဲပြောလိုက်ပြီးနောက်တနားစပွဲမျက်နှာငယ်နှင့်ရက်နေသောလူငယ်ကိုငုံကြည့်လိုက်၏တို့ရတွင်လူငယ်ကိုမြင်သည့်အခါ၌ပို၍ဒေါသထွက်လာသကဲ့သို့လူအုပ်ကြီးဘက်သို့လှည့်၍လက်သီးလက်မောင်းတန်းကဤသစ္စာဘောက်ကိုတင်ထိုးကြိုက်သလိုစီရင်ကြလေဒင်းကိုတင်ထိုးလက်သို့ငါအပ်လိုက်ပြီဟုတ်អော်လိုက်သည်လူအုပ်ကြီးသည်ငြိမ်ကျသွားကတယောက်တယောက်ပူးကပ်သွားကြ၏ဤသို့တဦးကိုတဦးကပ်လျက်အသက်ရှူ၍မဝါလောက်အောင်ကြက်လျက်လှုပ်ရှား၍မရအောင်ပြုတ်သိပ်လျက်ရှိရာမှယင်တထိတ်ထိတ်ဖြစ်နေကြ၏ရှေ့ဆုံးသားမှအဖြစ်အပျက်ကိုအကုန်အစင်ကြားမြင်နေရသူများမှမျက်လုံးအပြူးသာပါးစပ်အဟောင်းသားဖြစ်ကာနောက်မှဖိတိုးနေသောလူအုပ်ကြီးကိုတင်း၍ခံထားကြ၏ရိုက်ကြပါတော့လားဘာလုပ်နေကြတာလဲတစ္ဆက်ဘောက်ကိုဆုံးမကြပါတော့လားအမျိုးကုန်မဖြတ်နိုင်အောင်စီရင်ကြပါတော့လားငါအမိတ်ပေးနေတယ်မြို့ဝင်ရော့စတော့ချင်ဤအတန်းသည်ဒေါသကြောင့်တုံ့ရီလျက်ရှိရာကလူအုပ်ကြီးသည်တဲကွဲစွာမကြားရ၍ရှေ့သို့ပြိုဆင်းလာသည်မြို့ဝင်မင်းခင်ဗျာဗာရက်ချချင်းဤချိုးသားနူးညံ့သောအတန်သည်တိတ်ဆိတ်ခြင်းကိုဖောက်ထွင်း၍ထွက်ပေါ်လာ၏မြို့ဝင်မင်းခင်ဗျာကျွန်တော်တို့သည်ဖျားသစုတဲ့ဤသားများဖြစ်ကြပါသည်ဗာရက်ချချင်းသည်မျက်နှာကိုမော့လိုက်၏သွေးသည်လက်ပင်ပေါ်ရှိသွေးကြောကြီးထံသို့ရောက်လာပြန်ကမျက်နှာသည်ရဲတက်လာပြန်၏တို့ရတွင်ဗာရက်ချချင်းသည်စကားကိုဆုံးအောင်ပြောခွင့်မရချေဟေးဒင်းကိုစီရင်ကြလို့ငါအမိတ်ပေးနေတယ်မြို့ဝင်ရော့စတော့ချင်ကအော်ပြော၏၎င်း၏မျက်နှာသည်သားကောင်ဗာရက်ချချင်း၏မျက်နှာကဲ့သို့ဖြူလျော်စပြူလာ၏တလွဲ့အသင့်ပြင်လက်ပစ်ဘုံကန်ရဲမက်ပို့သည်အမိတ်ပေးရင်၎င်း၏တလွဲ့ကိုတအိမ်မှဆွဲချွတ်လိုက်၏ထိုအခိုက်နောက်ကလူအုပ်ကြီးသည်ရှေ့သို့ဖိတိုးလိုက်ပြန်ရာရှေ့နားကလူများသည်စင်ဝင်လှေကားရင်သို့ရောက်လာကြ၏ကြောက်သားကဲ့သို့တင်းမာသောမျက်နှာသားကိုစောင့်လျက်ရှိသည့်အရက်ရှိရှိအလုတ်သမားလူရွယ်သည်ဗာရက်ချချင်း၏အနီးသို့ရောက်လာသည်ခုတ်လက်ဖြစ်ဘုံကန်ရဲမက်ပိုး၏အတန်းသည်မရဲတရဲအားနည်းပြော့တော့စွာပေါ်ထွက်လာ၏လက်ဖြစ်ဘုံကန်ရဲမက်တူသည်ဒေါသကြောင့်ရှုံ့မဲ့လျက်ရှိသည့်မျက်နှာကြီးဖြင့်အနီးသို့ကပ်လာကဗာရက်ချချင်း၏ခေါင်းကိုဓားသောအနှောင့်ဖြင့်ရိုက်ချလိုက်သည်အာဗာရက်ချချင်းသည်ကြောက်လန့်တကြားဖြင့်ဘေးပတ်ဝန်းကျင်ကိုလှမ်းကြည့်၏မိမိအားအဘဲကြောင့်ဤသို့နှိပ်စက်ကလူပြုတ်ရလေသည်နည်းဟုလည်းအံ့ဩလျက်ရှိ၏လူအုပ်ကြီးထဲမှအံ့ဩသံထိတ်လန့်သံများထွက်ပေါ်လာ၏ဖျားဖျားဟုညီးသူကညီးကြ၏ဗာရက်ချချင်းသည်တခွန်းမြအတန်နှက်ကြီးဖြင့်အော်လိုက်၏ထိုအတန်နှက်ကြီးကတေမင်း၏အတန်နှက်ကြီးဖြစ်ပေသည်ဤအတန်နှက်ကြီးထွက်ပေါ်လာသည်နှင့်ကဆောဆောကသွေးစာနေသောလူအုပ်ကြီးကိုတားဆီးသည့်ကိုချင်းစာတရားကျင်နာချင်းတရားဟူသောတတိုင်းကြီးသည်ကျိုးပေါက်သွားလေပြီ။ရာဇဝတ်မှုတစ်ခုကိုစမိသည်နှင့်အဆုံးတိုင်အောင်ကျူးလွန်ရကြတော်မည်။ဆုတ်ထိုးတန်တို့သည်လူအုပ်ကြီး၏တခဲနှက်အော်တန်ကြီးအောက်တွင်ပျောက်ကွယ်သွားခဲ့လေပြီ။လိုင်းလုံးများစွာတို့တင်ဘောကိုလာရောက်ပုတ်ခတ်သဖြင့်တင်ဘောကြီးလူနေရာမှနောက်ဆုံးတက်လာသောလိုင်းလုံးတစ်လုံး၏ဒဏ်ချက်ကြောင့်တင်ဘောအေယာပြင်သည်ပြန်ပြန်ကွဲသွားပြီးတော့နောက်ဆုံးလှိုင်းလုံးတစ်လုံးသည်လူအုပ်ကြီး၏နောက်ဖျားမှလိတ်တက်လာကရှေ့တန်းသို့ရောက်လာ၏လက်ပစ်ဘုံကန်ရဲမက်ကနောက်တစ်ချက်ခုန်မိအပြုတွင်ဗာရက်ချချင်းသည်ကြောက်လန့်တကြားအော်ကခေါင်းကိုလက်နက်ဖက်ဖြင့်မိုး၍လူအုပ်ကြီးဘက်သို့လှည့်ပြေးလာ၏အလှည့်လိုက်တွင်ဗာရက်ချချင်းသည်အရက်ရှိရှိအလုတ်သမားလူရွယ်နှင့်ဝင်တိုးမိသည်အရက်ရှိရှိလူရွယ်သည်တေးကွေးလှသောဗာရက်ချချင်း၏လက်ဘင်းကိုညှက်ကဒေါသတကြီးအော်ဟစ်ဆဲဆိုလျက်ရှိ၏တို့ဖြင့်၎င်းတို့နှစ်ဦးသည်ပြေးလွှားယုံကံလျက်ရှိသောလူအုပ်ကြီး၏ခြေတော်များအကြားသို့လဲကျသွားလေသည်ဤတွင်အချို့ကလဲကျနေသောဗာရက်ချချင်းကိုရိုက်ကြ၏အချို့ကအရက်ရှိရှိလူရွယ်ကိုရိုက်ကြသည်အချို့မှလည်းရုတ်ရုတ်သေးသေးအဖြစ်၌လူအုပ်ကြီးကြားထဲသို့လဲကျသွားကြ၏အောက်တွင်ပြိနေသူတို့အော်တန်အရက်ရှိရှိလူရွယ်ကိုဆွဲထူသူတို့၏အော်တန်များကြောင့်လူအုပ်ကြီးသည်ပို၍ဒေါသထွက်လာကပို၍တောင်းချမ်းလာ၏နောက်ဆုံးတွင်လက်ပစ်ဘုံကန်ရဲမက်များကအတင်းဆွဲထုတ်မှအရက်ရှိရှိလူရွယ်သည်အပြင်သို့ရောက်လာ၏။တို့ရတွင်သွေးချင်းချင်းနီကသတိလက်လျက်ရှိလေပြီ။
လူအုပ်ကြီးသည်သွေးစုနေပြီဖြစ်သည့်အလျောက်ဗားရက်ချချင်းကိုဝိုင်း၍ထုထောင်းရိုက်နှက်လျက်ရှိတော်လဲပားကောင်မှမသေးသေးချေနောက်မှလူအုပ်ကြီးကအလဲသို့ဖြစ်၍တိုးလာသည့်အတွက်ဗားရက်ချချင်းကိုရိုက်နေကြသူများသည်မလှုပ်နိုင်မရှားနိုင်ပဲညံ့လျက်ရှိလေသည်တဟာပစိမ့်နဲ့ပေါက်တော့ပါလားချပါကွာဘာလုပ်နေတာလဲခွေးသားတစ်စပေါက်ခုရက်ထိမသေးသေးဘူးလားပေါက်တူးနဲ့ချပါလားကွာမသေးသေးဘူးလားဘာလုပ်နေကြတာလဲနောက်ဆုံး၌ပားကောင်ဗားရက်ချချင်းသည်ယုံကံခြင်းမပြုတော့ဘဲညီးတွား၍ငြိမ်ကျသွားတော့မှလူအုပ်ကြီးသည်သွေးအလိမ့်လိမ့်ကပ်ခါရုပ်ပြက်ဆင်းပြက်ဖြစ်နေသောဗားရက်ချချင်း၏အလောင်းအနီးတွင်ဝိုင်းအောင်နေကြသည်အချို့ကအံ့အားသင့်ဟန်ဖြင့်ကြည့်ကြသည်အချို့ကဆတ်ဆုပ်ယွန်ရှာဟန်ဖြင့်ကြည့်ကြသည်အချို့ကထိတ်လန့်ဟန်ဖြင့်ကြည့်ကြသည်အချို့ကပနာဂိယုနာတတ်ဟန်ဖြင့်ကြည့်ကြသည်ဖျားဖျားလူတွေဟာတရိษံတွေနဲ့အတူတူပါပဲကလားတလောက်ဝိုင်းရိုက်ကြရင်မသေးပဲနေနိုင်ပါတော့မလားလူအုပ်ကြီးတဲမှတယောက်တစ်ပေါက်ပြောဆိုတံများကိုကြားရ၏တနာပါရင်နော်အသက်ကလည်းသိမ့်မကြီးရှာသေးဘူးကုံတဲ့သားသမီးတဲကထင်ပါရဲ့တုတ်လဲလှုပ်ရက်တဲ့လူတွေပဲဗျာပြီးတော့ဒီတငယ်ကလေးကအချောင်းအသက်ခံရရှာတာဆိုပဲဟိုတယောက်လဲခံလိုက်ရတာတေလူမျောပါပဲအင်းလူတွေဟာအပြစ်မကြောက်ကြဘူးထင်ပါရဲ့စောစောကဗားရက်ချချင်းကိုဝိုင်းရိုက်ခဲ့သည့်လူအုပ်ကြီးသည်မျက်နှာတွင်သွေးနှင့်ဖုံအလိမ့်လိမ့်ကပ်၍လဲခုတ်ကြိုးကျနေသောဗားရက်ချချင်း၏အလောင်းကိုစိတ်မချမ်းမြေ့စွာကြည့်၍တယောက်တစ်ပေါက်ပြောလျက်ရှိကြ၏မျိုးဝင်မင်းဖျား၏အိမ်တော်ဝင်းထဲ၌အလောင်းကြီးတစ်လောင်းရှိနေခြင်းသည်အမင်္ဂလာဖြစ်သည်ဟုယူဆဟန်ဖြင့်ရဲအရာရှိတယောက်ကအလောင်းကိုတည်သွားရန်လက်ပစ်ဘုံကန်ရဲမှတ်များအားစေခိုင်းလိုက်၏လက်ပစ်ဘုံကန်ရဲမှတ်နှစ်ဦးသည်အလောင်းကိုအစစ်စစ်အပိုင်းပိုင်းကျိုးနေသောခြေထောက်နှစ်ဖက်မှကန်၍ရွတ်ဆွဲသွားကြ၏။ကြည်မွား၍ဖုံအလိမ့်လိမ့်ကပ်နေသောကရုံးကွက်ကြားနှင့်ခေါင်းသည်မြေကြီးပေါ်တွင်တလိမ့်လိမ့်နှင့်ပါသွားလေသည်။ထိုအခါကျမှလူအုပ်ကြီးသည်ရှဲသွားလေသည်။ဗားရက်ချချင်းအားလူအုပ်ကြီးကအော်ဟစ်ဆဲဆို၍ရိုက်နေကြချိန်၌မြို့ဝင်ရော့စတော့ချင်း၏မျက်နှာသည်သွေးဆုပ်သွားသကဲ့သို့တဖြည်းဖြည်းဖြူလျော်စပြူလာ၏။မြို့ဝင်ရော့စတော့ချင်းသည်ကောင်းငိုက်ဆိုင်ချကအခန်းထဲသို့ပြန်လှည့်ဝင်လာခဲ့၏၎င်းသည်နောက်ဖေးတွင်စောင့်ဆိုင်းလျက်ရှိသည့်ကာယထားစီသို့သွားရန်ကိုပင်အမှတ်မရတော့ဘဲအခန်းထဲတွင်လူးလာခတ်လျက်ရှိသည်မျက်နှာသည်ဖြူလျက်ရှိ၍အောင့်မေးများကလည်းသစက်ဆက်တုံနေသည်မတုံအောင်ထိမ့်ချုပ်ထားတော်လဲမရချေမှန်ပါဒီဘက်ကိုကြွပါဖေဟာဒီဘက်မှာပါမျိုးဝင်ရော့စတော့ချင်း၏နောက်ပါမှထိတ်လန့်တုန်လှုပ်လျက်ရှိသောအတန်တန်ကဆို၏မျိုးဝင်ရော့စတော့ချင်းသည်မြည်သို့မျှပြန်မပြောဘဲထိုအတန်ညွန်ပြရာဘက်စီသို့လာခဲ့၏အိမ်နောက်ဖေးတကားဝ၌မျိုးဝင်ရော့စတော့ချင်း၏ကာယထားသည်ရက်လျက်ရှိ၏အဝေးမှလူအုပ်ကြီးအော်တန်များကိုယခုတိုင်ကြားရဆဲဖြစ်လေသည်မျိုးဝင်ရော့စတော့ချင်းသည်ယထားပေါ်သို့ခတ်တုတ်တုတ်တက်ထိုင်လိုက်ပြီးဆိုကိုနီကီစင်ဂျီဖုံးရှိမိမိ၏ဂျေရောဆန်အိမ်သို့ယထားကိုမောင်းစေ၏ယထာသည်ညာနစ်စကီလမ်းထဲသို့ချိုးဝင်လာခဲ့လျာလူအုပ်ကြီး၏အော်တန်သည်လည်းတဖြည်းဖြည်းဝေး၍ကြံခဲ့လေသည်ထိုအခါတွင်မြို့ဝင်ရော့စတော့ချင်းသည်နောင်တရစပြုလေပြီလက်အောင်ငယ်သားများရှေ့၌အင်ဂျူရီမဆဲနိုင်လောက်အောင်တုန်လှုပ်ခြောက်ချားခဲ့သောမိမိ၏အဖြစ်ကိုလည်းသတိရလာ၏အိမ်ဗယံပရာလူအုပ်ဟာကြောက်เสียရလဲကောင်းဆက်ဆုပ်เสียရလဲကောင်းပေတာပဲဝမ်ပလွေလိုပဲအသားကိုစားရမှချိန်နှက်တော်တယ်ပြန်တက်လို့ပါဇက်ကရွတ်၏မြို့ဝင်မင်းဖျားကျွန်တော်တို့ဟာဖျားတဆူတဲ့ရဲ့သားတွေပါဟူသောဗားရက်ချချင်းဤစကားများကိုလည်းကြားယောင်လာကစက်သိန်းတွေဖြန်းကနေထလာ၏တို့ရတွင်ဤနောင်တမှာခဏသာဖြစ်၏မြို့ဝင်ရော့စတော့ချင်းသည်ပတ်တိကြောင်လာသောမိမိကိုကြည့်၍ပြုံး၏ငါမှာတာဝန်တွေရှိပါသေးကလားအေးငါတာဝန်ကတိုင်းသူပြည်သားတွေကျေနပ်အောင်လုပ်ဖို့ပေကပဲအများကောင်းကျိုးအတွက်ဒီလိုရရဆက်ဆက်လှုပ်တံလဲလှုပ်ရမှာပဲအများပြည်သူကောင်းကျိုးအတွက်များစွာသောသားကောင်းတို့ကိုစည်တံစည်ရမှာပဲမြို့ဝင်ရော့စတော့ချင်းသည်မိမိ၏သားမယားများနှင့်မိမိ၏လုံခြုံရေးကိုတွေးတောစိုးရင်စပြုလာသည်တို့ရတွင်ရော့စတော့ချင်းဆိုသောလူတစ်ယောက်အနေဖြင့်စိုးရင်ကြောင့်ချခြင်းမျိုးမဟုတ်မြို့ဝင်ရော့စတော့ချင်းသည်မိမိကိုမိမိအများပြည်သူတို့၏ကောင်းကျိုးအတွက်လှူဒန်းပြည့်ဖြစ်သည်ဟုယူဆသည့်အတွက်လူတယောက်အနေဖြင့်ဘာမျှစိုးရိမ်ပွဲမရှိဟုယူဆသည်မြို့ဝင်တို့ဖုံးတော်ကြီးလာသောဇာပရင်မင်းမြတ်နှင့်နိုင်ငံ၏အချုပ်အခြာအာဏာကိုလွှဲအပ်ခြင်းခံရသည့်ကိုယ်စားလှယ်တို့အနေဖြင့်
မိမိဤလုံခြုံရေးကိုစိုးရိမ်ခြင်းဖြစ်သည်အေးငါဟာမြို့ဝင်ရော့စတော့ချင်မဟုတ်ပဲပါမန်လူတယောက်ဆိုရင်တော့လေတမျိုးစဉ်းစားရပေမပေါ့လေမော်စကိုမြို့ရဲ့မြို့ဝင်တယောက်မော်စကိုမြို့ရဲ့စစ်သေးနာပတိတယောက်အနေနဲ့ဆိုရင်တော့ငါရဲ့ဂုံတိတ်ခါနဲ့ငါအသက်ကိုကာကွယ်ရပေလိမ့်မယ်မြို့ဝင်ရော့စတော့ချင်သည်ထုတဲ့ဤဆက်သောယထာထိုင်ပုံတွင်ဘယ်ညာရင်းလှဲ့လျက်လိုက်ပါလာ၏လူအုပ်ကြီးအော်တန်သည်တဖြည်းဖြည်းဝေးကြံရစ်ခဲ့လေပြီမြို့ဝင်မင်းဤပြင်ပဗဟိတရုပ်သည်တည်ငြိမ်စပြုလာခဲ့လေပြီတို့ရတွင်အတွင်းအစ္စဒစိတ်ကတည်ငြိမ်ခြင်းမရှိသေးချေလူသည်ဗဟိတရုပ်ဤတည်ငြိမ်မှုကိုရသည်နှင့်အစ္စဒစိတ်ဤတည်ငြိမ်ခြင်းကိုရှာကြံဖန်တီးမြဲဖြစ်သည့်အတိုင်းမြို့ဝင်ရော့စတော့ချင်းသည်လည်း၎င်း၏စိတ်ငြိမ်သက်မှုကိုဖြစ်စေသည့်အကြောင်းတရားများကိုလိုက်လံရှာဖွေဖန်တီးလျက်ရှိ၏တို့ဖြင့်မြို့ဝင်ရော့စတော့ချင်းသည်၎င်း၏စိတ်တည်ငြိမ်ခြင်းကိုဖြစ်စေမည့်အကြောင်းတရားများကိုတစ်ခုပြီးတစ်ခုရှာဖွေဖန်တီးလျက်ရှိရာနောက်ဆုံး၌၎င်း၏စိတ်တည်ငြိမ်ခြင်းကိုဖြစ်စေသည့်ပဒါနအကြောင်းတရားကြီးတစ်ခုကိုတွေ့ရ၏မြို့ဝင်မင်း၏စိတ်ကိုတည်ငြိမ်စေသောဖြည့်စေကအသစ်အဆန်းမဟုတ်ချေကဘာကြီးဖြစ်ပေါ်လာခဲ့၍လူအချင်းချင်းတဦးကိုတဦးတတ်ဖြတ်သောအလေးပေါ်ပေါက်ခဲ့သည့်အချိန်မှစ၍ယနေ့အထိလူတတ်မှုကြီးများကိုကျူးလွန်ခဲ့သူတိုင်းလက်ကရုံတောင်ဝေးပြုခဲ့ရသောမဟာဩဒဒစေကြီးဖြစ်၏ထိုမဟာဩဒဒစေကြီးကအခြားမဟုတ်အများပြည်သူတို့၏ကောင်းကျိုးအတွက်လုပ်ရသည်ဟုသောအကြောင်းပြချက်ဖြင့်ကိုကိုကိုလိန်လေနှစ်သိမ့်ခြင်းပြုသောဖြေစေကြီးဖြစ်ပေသည်လောဘတဏှာကိုသိမ်းဆီးတတ်သူတို့အဖို့၌အများပြည်သူတို့၏ကောင်းကျိုးဟုသောစကားသည်ဘာမျှအတိတ်ပဲမရှိလာတော့လေလောဘတဏှာ၏အလိုကိုလိုက်၍လူအချင်းချင်းတတ်ဖြတ်သည့်ရာဇဝတ်မှုကြီးကိုကျူးလွန်ကြသူများအတွက်ကထိုအများပြည်သူတို့၏ကောင်းကျိုးဆိုသောစကားလုံးသည်များစွာအသုံးဝင်လှပေ၏ယခုထိုစကားလုံးသည်မြို့ဝင်ရော့စတော့ချင်းအတွက်အသုံးဝင်လျက်ရှိလေပြီမြို့ဝင်ရော့စတော့ချင်းသည်ဤသို့အများပြည်သူတို့၏ကောင်းကျိုးအတွက်ဟုတွေးလိုက်သည်နှင့်တပြိုင်တည်းနောင်တတရားရခြင်းမရှိတော့ယုံမျှမကဤသို့အခအခွင့်သင်ကိုင်းရာဇဝတ်ကောင်တယောက်ကိုအလွဲတကူစီရင်နိုင်ခဲ့သည့်အတွက်ကြောင့်တကြောင်းသွေးစာနေသောလူအုပ်ကြီးအားအစာပြေသွားအောင်စီမံနိုင်ခဲ့သည့်အတွက်ကြောင့်တကြောင်းကိုကိုကိုကျေနပ်အားရလျက်ရှိသည်ဘာရက်ချာချင်းဟာတစ္ဆဖောက်မှုတရှို့မှုနဲ့အမှုစစ်ဆေးပြီးလို့တေးတန်စီရင်ချင်းခံထားရတဲ့ရာဇဝတ်ကောင်တယောက်ပဲအများအဖြစ်ကအလုတ်ကျန်းနှင့်ထောင်တန်ကြခံစေရမည်ဟုလွှင့်ယုံတော်ကစီရင်ချက်ချထားခြင်းဖြစ်၏ဒီလိုရာဇဝတ်ကောင်တယောက်ကိုငါကချမ်းသာပေးခဲ့လို့ဘယ်ဖြစ်မလဲဟောခုတော့ငါဟာဂဲတလုံးတဲနဲ့ငှက်နှစ်ကောင်ပြစ်ခဲ့ပြီတစားကန်တယောက်ထိုးပေးလိုက်ခြင်းအပြင်သွေးစာနေတဲ့လူအုပ်ကြီးလည်းအစာပြေစေခဲ့ပြီ။ရာဇဝတ်ကောင်တယောက်ကိုလည်းပြစ်ဒဏ်ပေးပြီးသားဖြစ်ပြီ။အိမ်မတန်လျော်ကန်တဲ့အစီမံပဲပဲ။ဆိုကိုနီကီစင်ဂျီဖုံးရှိကြေးသောဆန်အိမ်သို့ရောက်၍စီမံပွဲရှိသောအိမ်တွင်းရေးကိစ္စများကိုစီမံခန့်ခွဲပြီးသောမြို့ဝင်ရော့စတော့ချင်းဤစိတ်မှာလုံးဝတည်ငြိမ်လျက်ရှိပေပြီ။နာယီတဝက်ခန့်ကြသောအခါတွင်မြို့ဝင်ရော့စတော့ချင်းသည်ကာယထာ၌မြန်ဘေးဆိုသောပထမတန်းမြင်းများကိုကစေ၍ဆိုကိုနီကီကွင်းကြီးထဲသို့ဖြတ်မောင်းလာခဲ့လေသည်ဆော့ဆော့ကတွေ့ကြုံခဲ့သည့်များကိုစဉ်းစားခြင်းမပြုတော့ဘဲရှေ့တွင်ကြုံတွေ့ရမည့်အရာများကိုသာတွေး၍လိုက်ပါလာ၏